race wire ဆိုတာက RC သမားတိုင်းကြားဘူးနားတော့သိရှိမယ်မထင်ဘူးဘာလို့လဲဆိုတော့ဒါက racing drone တွေမှာပဲအသုံးပြုတာများတယ်အသုံးပြုတာများတယ်ဆိုပေမဲ့လည်းတချို့ကြတော့ကိုယ့် user နဲ့ကိုယ်ဆိုတော့မသုံးကြတာတွေလည်းရှိတယ်အဲ့ဒါကြောင့် race wire ဆိုတာဘာတော့ဆိုတာအရင်ဆုံးကြည့်လိုက်ရအောင်เนาะ race wire ဆိုတာကဒီ drone ရဲ့ motor နဲ့ 4-in-1 ESC ရဲ့ကြားထဲမှာခံထားတဲ့ wire ကြိုးနေရာမှာအစားထိုးတုံးတဲ့အပြားလေးတွေပေါ့နော်ပြောရရင် wire ကြိုးကိုပဲအပြားလိုက်လေးတယ်ဥပမာပြမယ်ဒီဟာမျိုး race wire တုံးတာ wire ကြိုးကိုဖြတ်ပြီးတော့အလယ်မှာ race wire ထည့်ထားတယ်ဒီကောင်ကတချို့ကြတော့မီးတန်းလေးတွေတုံးကြတယ်မီးတန်းလေးတွေကမီးရောင်တစ်မျိုးတည်း direct set တုံးရတာရှိတယ်လို့ flight controller ကနေပြီးတော့ power နဲ့ data ပြန်ယူပြီးရောင်စုံလုပ်လို့ရတယ်မီးတန်းပြေးတာမီးတန်းပြေးတဲ့ပုံစံတွေပြောင်းလို့ရတာအစရတာတွေရှိတာပေါ့နော်မီးမပါပဲပြောင်းနေတုံးရတာတော့ပူကြိုက်ကြတယ်ဘာလို့ဆိုမီးကကိုမမြင်ရတာဘေးကရက်ကြည့်နေတဲ့လူပဲမြင်ရတာဆိုတော့လှပြီးမလို့အခုလို့တော့ထင်တာပေါ့နော်race wire ကိုဘာလို့တုံးကြတာလဲဆိုတော့ motor wire ကျိုးတူနေတာဖြစ်ဖြစ်အစားထိုးတုံးလို့ရတယ်နောက်ပြီးတော့ motor အဖြုတ်အတက်အပြောင်းလဲလုပ်တယ်ဆိုရင်ပုံမှန်ဆိုရင်ကျွန်တော်ကဒီ drone frame ကိုဖွင့် ESC ကနေပြီးတော့ဖြုတ်ခဲဆိုအဲ့လိုမျိုးကြီးလောက်ရတာပေါ့ဒီ race wire လေးတုံးထားတော့ခါကြတော့ဒီ frame နဲ့ဖြုတ်ကြရမလို့တော့ဘူးဒီ race wire နေရာwire နေရာလေးကိုပဲဖြုတ်ပြီးတော့ခါကြတော့ပြောင်းတက်လိုက်အောင်မယ်အဲ့ရောလွယ်ကူတာပေါ့နောက်တစ်ခုကကျတော့ပြတ်ကြတဲ့အချိန်မှာလက်တံကျိုးသွားလို့မော်တာကိုဆွဲဆောင်လိုက်လို့ဒီလက်တံကျိုးသွားလို့ရှိရင်မော်တာကိုဆွဲဆောင်လိုက်လို့ဒါမှမဟုတ်မော်တာဘက်ကမပြုတ်ဘူးဆိုလေ ESC ဘက်ကိုဆွဲဆောင်လိုက်လို့ဖြစ်ပြီးတော့ဒီ ESC ပြတ်တာတို့ ESC ကဒီ case ဆိုတဲ့နေရာလေးပဲ့သွားတာတို့အဲ့လိုမျိုးရှိတာပေါ့အဲ့ဒါတွေကိုသူကကာဝယ်ပေးတာပေါ့အဲ့လိုမျိုးတွေအတွက်သူကတုံးကြတာများတယ်အရင်ကတော့ကျွန်တော်လည်းဒါတုံးရတာမကြိုက်ဘူးဒါပေမဲ့နောက်တုံးကြည့်တော့ခါကျတော့တကယ်ကိုအတုံးဝင်တဲ့ပစ္စည်းလေးဖြစ်တယ်ကျွန်တော်ကအခုဒီမှာတုံးထားတာကြောင့်ဒီ race wire ကိုမီးရိုးမီးပဲတက်တုံးတာအဲ့ဒါကြောင့်သူက motor power တင်လိုက်လို့ချင်းဒီမီးကလင်းလာမယ်ဒီတစ်မျိုးပဲလုပ်လို့ရတယ်ဘာလို့လဲဆိုတော့ဒီတဲ့ဆက်ထားတာပေါ့နော်သူကအဲ့ဒါကို site ကိုအသေးအကြီးလာပေါ့သူမီလီမီတာလေးနဲ့တူတာနည်းနည်းရှိတဲ့ဥစ္စာအဲ့လိုမျိုးလည်းလာတယ်race wire လို့ဘာလို့ခေါ်တာလဲဆိုတော့ပြောကြတာတွေအများကြီးတည်းမှာအလွယ်ဆုံးမှတ်ထားလို့ရ racing drone တွေမှာတုံးတာဖြစ်တဲ့ race wire လို့ခေါ်တာဒီရဲ့ရှင်းတာတော့မရှိတော့ပါဘူး okay ဒီဟာနဲ့ပတ်သက်ပြီးဆွေးနွေးခြင်းနဲ့ဆိုရင် comment လေးရေးပြီးတော့ဆွေးနွေးလို့ရတယ်တခြားအသိခြင်းတဲ့အကြောင်းအရာလေးရှိရင်လည်း comment ထဲမှာရေးပေးကြလို့ရပါတယ်ကျွန်တော်တီးတလောက်ပြန် sharing လုပ်ပေးပါမယ်